ထိုင်ဝမ်ကိုလက်နက်ရောင်းချရေးကူညီပေးနေရဆိုတဲ့အမေရိကန်ကာကွယ်ရေးကုမ္ပဏီတစ်ခုကိုအရေးယူပိတ်ဆို့မှုတွေချမှတ်လိုက်တယ်လို့တရုတ်နိုင်ငံကကြေညာလိုက်ပါတယ်။တရုတ်နိုင်ငံအတွင်းမှာရှိတဲ့ General Atomic Aeronautical System နဲ့ General Dynamic Land System တို့ရဲ့ပိုင်ဆိုင်မှုတွေကိုတရုတ်ကတင်ဆက်သွားမှာဖြစ်တယ်လို့အတည်ပြုထားတာပါ။ဒါ့အပြင်အဲ့ဒီကုမ္ပဏီရဲ့စီမံခန့်ခွဲရေးအဖွဲ့တွေကိုလည်းတရုတ်နိုင်ငံကိုဝင်ရောက်ခွင့်ပိတ်ပင်သွားမှာဖြစ်တယ်လို့တရုတ်အစိုးရရဲ့ကြေညာချက်မှာဖော်ပြထားပါတယ်။တရုတ်ကကိုပိုင်လေကြောင်းနည်းပညာတည်ဆောက်နေပေမဲ့နိုင်ငံခြားနည်းပညာတွေပေါ်မိခိုအားထားနေရတာပါလက်ရှိအချိန်မှာတော့တရုတ်မှာလေကြောင်းဝန်ဆောင်မှုပေးနေတဲ့ General Dynamics ကိုအရေးယူပိတ်ဆို့လိုက်တာဖြစ်ပြီးအဲဒီကုမ္ပဏီဟာထိုင်ဝမ်ကဝယ်ယူခဲ့တဲ့ Advanced နှစ်ချက်ကားတွေထုတ်လုပ်ရေးအတွက်ကူညီပေးခဲ့တဲ့ကုမ္ပဏီဖြစ်တယ်လို့သိရပါတယ်General Atomics ကတော့ American စစ်တပ်အတုံးပြနေတဲ့ Predator နဲ့ Reaper Drone တွေထုတ်လုပ်ပေးနေတဲ့ကုမ္ပဏီဖြစ်ပါတယ်ကျောက်ကအခုလိုအေးအေးပိတ်ဆို့မှုတွေလုပ်ဖို့ချိန်ချောက်ထားတာကြာပြီဖြစ်ပေမဲ့ကိုဗစ်နဲ့အလုံးလက်မဲ့ဖြစ်မှုမြင့်တက်နေတာအပြင်နိုင်ငံသားကြီးကြီးညှုပ်နှံမှုနည်းနေတဲ့အခြေအနေတွေကြောင့်အခုချိန်မှာကြေညာခဲ့တာဖြစ်တယ်လို့လည်းသိရပါတယ်။ထိုင်ဝမ်ကိုလက်နက်တောက်ပတ်မှုမှာဒီကုမ္ပဏီတွေဘလို့ပါဝင်ပတ်သက်နေရဆိုတာကိုတရုတ်ရာရှိတွေကအသေးစိတ်ဖော်ပြထားတာမရှိသလိုလက်နက်ရောင်းချတာကြောင့်တရုတ်တပီတော်မူကိုချိုးဖောက်တာဖြစ်တယ်လို့လည်းစွပ်စွဲထားတာပါ။ဒါအပြင်ဒီလုံရက်ဟာတရုတ်ရဲ့အချုပ်ချအာဏာကိုအာရုံအောင်လုပ်တာဖြစ်ပြီးပြည်တွင်းရေးမှာဝင်ရောက်ဆက်ပတ်တာဖြစ်တယ်လို့နိုင်ငံသားရေးဝန်ကြီးဌာနကပြောထားပါတယ်။ထိုင်ဝမ်ဟာမိမိတို့နဲ့နယ်နိမိတ်တစ်ခုရဲ့ပြည်တနည်းနဲ့တစ်ချိန်ချင်းမှာပြန်လည်ပေါင်းစည်းရင်အားအသုံးပြုဖို့လိုအပ်ပါကအသုံးပြုသားမှာဖြစ်တယ်လို့တရုတ်ကအတည်ပြုထားတာပါ။